အားလုံးမင်္ဂလာပါတူတူ channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ဒီနေ့ကျွန်မမျှဝေမဲ့သင်ခန်းစာကတော့ Microsoft Excel မှာပေါ့နော်ပို့ထိုက်ပြီးစာရဲ့တဲ့နေ့အကြောင်းကိုဒီနေ့သင်တန်းမှာမျှဝေပေးသွားမှာဖြစ်ပါတယ်ပထမအဆုံး Microsoft Excel လေးကို double click နဲ့ဖွင့်လိုက်ပါဒီဖွင့်လိုက်တဲ့ပထမတစ်ချက်ကပိတ်ဆက်အားချရမှာဖြစ်တဲ့အတွက်ကြောင့် select ပြီးတော့ page layout ထဲကနေပြီးတော့ sign နော် page layout နဲ့ sign ပြီးတော့အဲ့ဒါ more paper size လေးကိုတစ်ချက်ဝေးလိုက်ပါ okay အဲ့ဒီဟာမှာ paper size က A4 နဲ့ရမှာတဲ့ကြောင့် A4 margin ကတော့ကိုထားချင်တဲ့ margin လေးထားလို့ရတာပေါ့နော်ပြီးတော့ okay လေးတစ်ချက်နှိပ်လိုက်ပါ okay အဲ့ဒီဟာ piece အားချီတာပေါ့နော်ဒုတိယတစ်ချက်က font ရေးရအတွက် home လေးကိုတစ်ချက်နှိပ်ပြီးတော့အဲ့ဒီ font လေးထပ်မှာကျွန်မမြန်မာလိုနဲ့ရေးမှတ်တဲ့ကြောင့် win researcher site ကတော့16ပဲထားလိုက်မှာဖြစ်ပါတယ်ပြီးတော့ okay တစ်ချက် enter လေးတစ်ချက်ခေါက်လိုက်ပါ okay အဲ့ဒီဟာမှာဓာတ်ပုတ်ထည့်မှာပေါ့နော် A7 file ဓာတ်ပုတ်ထည့်ပြီးတော့အောက်မှာစာရေးမှာပေါ့နော် okay ဓာတ်ပုတ်ထည့်ရတဲ့ဒီမှာ accent လေးကိုတစ်ချက်နှိပ်လိုက်ပါ accent ညှိပြီးအဲ့ဒီထဲမှာ picture လေးကိုတစ်ချက်နှိပ်လိုက်ပါအဲ့ဒီ picture လေးထဲမှာပေါ့နော်ဒီမှာဓာတ်ပုတ်လေးရှိတာပေါ့နော်အဲ့ဒီ file လေးထဲမှာရေးလို့ရပါတယ်ဓာတ်ပုတ်လေးပေါ့နော်ဒီမှာအောက်မှာပေါ့နော်အဲဒီဟာပေါ့ဓာတ်ပိုးလေးတွေရှိတာပေါ့နော်ကိုထစ်ချစ်တဲ့ဓာတ်ပိုးလေးပေါ့နော်အဲ့ဒီဟာလေးကိုဓာတ်ပိုးလေးကိုရွေးပြီးတော့အောက်မှာစာထိုးလို့ရပါတယ်ရှင်โอเคအဲ့ဒီဟာမှာကိုကဒီမှာတကယ်လို့ကိုကအဲ့ဒီသုံးပြီးပိုးလေးပေါ့နော်အဲ့ဒီသုံးပြီးပိုးလေးရွေးမှာတော့ဒီမှာသုံးပြီးပိုးလေးကိုရွေးကိုယူချတဲ့ဓာတ်ပိုးလေးကို select ပေးပြီးတော့ accent လေးကိုတစ်ချက်နှိပ်လိုက်ပါโอเคအဲ့ဒီမှာသူကကြားလာတာ ਨੇ ကိုကကြီးငယ်ချက်လို့ရတာပေါ့နော်ဓာတ်ပိုးကိုလိုတလောက်လေးပေါ့အဲ့ဒီ select ဖြစ်နေတဲ့အချိန်မှာပဲကိုလိုတလောက်လေးဆွဲလို့ရတာပေါ့နော်ကိုလိုချင်တဲ့နေရာမှာဆွဲလို့ရတယ်ဒီဆွဲလို့ရတယ်โอเคအဲ့ဒီအောက်မှာကိုအစာထုံးမှာတဲ့ကြောင့်အဲ့ဒီအောက်မှာရှိနေတဲ့ကွတ်တိုလေးပေါ်မှာရှိနေတဲ့ select လေးကိုနှိပ်ပြီးတော့အဲ့ဒီမှာစာထုံးမှာပေါ့နော်အဲ့ဒါ idea ဟိုပြီးပေါ့idea တော့နော်โอเคအဲ့ဒီဟာလေးကိုကလှအောင်လုပ်ရတဲ့ဆိုရင်အဲ့ဒီပိုရဲ့စက်တာမှာထားမယ်ဆိုရင်ကိုကဥပမာပေါ့နော်တစ်ကွက်နှစ်ကွက်သုံးကွက်လေးကွက်လောက်ဆိုရင်တော့စက်တာကြိုက်ပေါ့နော်အဲ့ဒီလေးကွက်လေးကိုပေါင်းလိုက်ပေါ့ margin and setter လေးပေါင်းလိုက်ရင်အဲ့ဒီဓာတ်ပိုလေးရဲ့အလယ်မှာဖြစ်သွားတာပေါ့နော်စားလေးဥပမာအဲ့ဒီပုံမှုကနေနောက်ထပ်တစ်ပူယူလို့လည်းရတယ်เนาะအဲ့ဒီဟာကိုပေါက်ထားတဲ့ဟာကိုပြန်ဖြုတ်ရအတွက် margin sensor လေးကိုတစ်ချက်ပြန်နှိပ်ရတယ်ပေါက်ထားတဲ့ဟာလေးကပြန်ပြုတ်သွားတာပေါ့เนาะနောက်တစ်ခုပိုလေးတစ်ပိုးထည့်ရွေးမယ်ပေါ့เนาะပင်ချာ insert ထဲနေပြီးတော့ပင်ချာပေါ့ပင်ချာလေးထဲမှာโอเคပေါ့အဲ့ဒီဟာပေါ့အဲ့ဒီကိုရွေးချင်တဲ့ပိုးလေး select ပေးပြီးတော့ insert လေးကိုတစ်ချက်နှိပ် okay ဓာတ်ပိုးကြည့်နေရင်ချက်လိုက်မယ်ဒီလိုပေါင်းပလေးဖြစ်နေတယ်ဒီမှာချက်မရမှာเนาะဒီဖြစ်နေတဲ့ခြေလေးကိုချက်လိုက်ပါကိုအဲ့ဒီပုံမှာနောက်ထပ်တစ်ပိုးကိုထပ်မယ်ပေါ့เนาะနှစ်ပိုးလေးခွဲပြီးထပ်မှာပေါ့โอเคအဲ့ဒီဟာလေးကိုမလို့တော့ဘူး delete နဲ့နှုတ်ပြီးအဲ့ဒီဟာဆိုရင်သူကဘယ်နှကွက်ကိုတိုးထားတာလဲတစ်ကွက်နှစ်ကွက်သုံးကွက်လေးကွက်ကိုပေါင်းလိုက်အဲ့ဒီဟာလေးမှာစာရဲလေးပေါ့အဲ့ဒါပန်းလေးပေါ့ပန်းအဲ့ဒီဟာလေးကိုပိုးလေးတင်လိုက်အဲ့ဒီဟာကိုကစင်တာကြလားမကြလားကြည့်ရှင်ရင် keyboard မှာ control P လေးနဲ့ view လေးတစ်ချက်ကြည့်လိုက်ပါโอเคဒီမှာတပိုးရသွားပြီနော်ပန်းပြီးတော့ကြည့်ပြီး SK နဲ့ပြန်ထွက်เนาะ keyboardမှာ ESC နဲ့ပြန်ထွက်မယ်နောက်ထပ်တပိုးကိုထည့်ယူမယ်okay အဲ့ဒီဟာဆိုရင်ဒါ laptop ပေါ့အဲ့ဒီ laptop လေးကိုအညီထားလိုက်သူအဲ့ဒီအလယ်မှာစားချင်ရင်သူ့ကိုမမအစင်တာပေါင်းမယ် laptop ပေါ့ဒီတော့ပေါ့အမ laptop ပေါ့ LAP D OP laptop ပေါ့အဲ့ဒီဟာလေးက
အဲ့ဒီဟာနဲ့ပုံနဲ့ကိုက view ချင်းချင်း keyboard မှာ control P လေးကိုတစ်ချက်နှိပ်ပြီးကြည့်လိုက်ပါ preview လေးပေါ့နော် okay ဒီမှာပုံလေးတွေနဲ့စာလေးပေါ်လာတာပေါ့နော်အဲ့ဒီဟာကိုပြန်စာရေးတဲ့နေရာပြန်သွားချင်ရင် keyboard မှာ escape လေးတစ်ချက်နှိပ်လိုက်ပါ okay နော်ပြီးတော့ save လေးကိုတီးလိုက်ပေါ့ကိုအဲ့ဒီဟာ file လေးကို save လို့ရတဲ့ file ကနေပြီးတော့ save လေးကိုတစ်ချက်နှိပ်လိုက်ပါစိတ်သိမ်းနေပေါ့နော် okay အဲ့ဒီဟာလမ်းကြပေါ့ကိုယ့်ဘက်မှာထားမလဲ desktop ပေါ်မှာထားမှာလားဒါမှမဟုတ်ကိုယ့်ရဲ့ဒီခန်းထဲမှာထားမှာလားပေါ့နော်အဲ့ဒီဟာမှာကျွန်မ desktop ပေါ်မှာထားမှာတဲ့ကြောင့် desktop ဒီမှာကိုလိုချင်တဲ့ laptop file ပေါ့နော် laptop laptop ပြီးတော့စိတ်လေးကိုတစ်ချက်နှိပ်လိုက်ပါ okay အဲ့ဒီဟာဆိုရင်စိတ်ဖြစ်သွားပြီပေါ့နော်အဲ့ဒီ file လေးကိုလိုချင်တဲ့ဟာဆိုရင်အဲ့ဒီဟာလေးကိုပြန်သုံးလို့ရပါပြီ laptop exam file လေးက desktop ပေါ်မှာကြာသွားပြီဖြစ်ပါတယ်โอเคပါကျွန်မရဲ့တင်တန်းကိုစာအနေဆိုထိနောက်ထောက်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ကျွန်မရဲ့နောက်တင်မဲ့တင်တန်းသေးတွေကိုလည်းဆက်ပြီးလေ့လာနေတဲ့အတွက်ကျွန်မပေးလေးကိုလည်း share စခိုင်းလေးနှိပ်ခဲ့ပါဦးเนาะအားလုံးကိုကျေးဇူးတင်ပါတယ်ရှင်ရှင်လန်းချမ်းမြေ့ကြပါစေရှင်ဘိုင်ဘိုင်နောက်တင်တန်းမှာပြန်ဆိုကြမယ်เนาะ